အာဆီယံကမြန်မာမှာတိုက်ခိုက်မှုတွေချက်ချင်းရပ်ဖို့ပြောနေပေမဲ့စစ်ကောင်ဆောင်ကတော့တော်လိုင်းအဖွဲ့တွေကိုနှိမ်နှင်းဖို့လိုအပ်တဲ့လှုပ်ဆောင်မှုတွေဆက်လုပ်သွားမယ်လို့ပြောပါတယ်။နိုင်ငံရေးပြဿနာကိုငြိမ်းချမ်းစွာဖြေရှင်းလိုတဲ့စစ်ကောင်စီကလက်နက်ကင်တောင်းဆိုမှုတွေပေါ်လိုက်ရောဖြေရှင်းပေးသွားမှာမဟုတ်ဘူးလို့စစ်ကောင်ဆောင်ကအောက်တိုဘာ15ရက်နေ့မှာကြားရောက်တဲ့ NCA 6နှစ်ပြည့်နှစ်ပတ်လည်မိန့်ခေါ်မှာပြောကြားခဲ့ပါတယ်။လက်နက်ကင်ကြီးနဲ့မိမိတို့လိုလားချက်ကိုတောင်းဆိုလို့မရဘဲပြည်ဆောင်ဆွေးနွေးမှုတွေကနေညှိနှိုင်းတောင်းဆိုကြဖို့နိုင်ငံရေးစပွဲဝိုင်းကိုရောက်လာပြီးငြိမ်းချမ်းစွာဖြေရှင်းတဲ့နည်းနဲ့သာပရိပခါတွေကိုပြည်လဲစီမယ်လို့ဆိုပါတယ်ဆက်လက်ပြီးတော့လည်းစစ်တပ်အနေနဲ့တော်လိုင်းအဖွဲ့တွေကိုနှိမ်နှင်းဖို့လိုအပ်တဲ့လှုပ်ဆောင်တဲ့လှုပ်ဆောင်တိုက်တာတွေကိုထပ်မံဆောင်ရွက်မှာဖြစ်တာကြောင့်ပြည်သူတွေအနေနဲ့သတိပြုကြဖို့စစ်ကောင်းဆောင်ကထပ်မံအသိပေးခဲ့တာပါမြမကြီးလေးလာတုံတက်သူဒေါက်တာလှကျော်စောကစစ်ကောင်းစီအနေနဲ့ပြက်ပြက်သားသားလှုပ်မှာဖြစ်တဲ့အတွက်ဆက်ပြီးအကြမ်းဖက်ဖိနှိပ်မဲ့လမ်းနဲ့တော်လိုင်းအဖွဲ့တွေကြားကွဲပြဲသွားအောင်လှုပ်တာလို့တုံတက်ပါတယ်သူပြက်ပြက်သားသားသူတို့လုံမှာပဲလုံနိုင်တော့လုံပေါ့ဗျာဟိုကိုကျန်တဲ့လူတွေကလည်းသူပြောစမ်းရဘူးမှလည်းတကယ်ယူဆိုင်မှာမဖြစ်ပါဘူးဟိုတချို့ဟိုရွေးကောက်ပွဲဝင်ဖို့ပါဖို့ပြင်ဆင်နေတဲ့ဟိုပါတီလေးတွေဗားလေးတွေကတော့ဝင်ပြီးတော့အာပါတီကဝင်ပြီးတော့ပွဲတွေဗားတွေတက်ပြီးပြောနေတာတွေတော့ကြားပါတယ်ဒါပေမဲ့သူတို့မှာဒီလိုလေလမ်းကနှစ်လမ်းမရှိတယ်တခုကခုနပြောလို့သူတို့ကဆက်ပြီးတော့အကြမ်းဖက်ဖိနှိပ်နေနောက်တစ်ခုကဒီတော်လှန်ရေးအဖွဲ့အစည်းတွေကြားထဲမှာကွဲပြဲသွားအောင်သူပြောမှာပဲဒါသူတို့လမ်းနဲ့တောက်လျှောက်လဲဒီဆက်အာနာရှင်ကြီးတောက်လျှောက်ဒီလိုပဲလုပ်တာလားလေနော်အဲ့တော့ဒါသူတို့လုပ်မှာပါဆက်ပြီးတော့လောင်နိုင်ငံမှာကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးကနေမြန်မာနိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုတွေချက်ချင်းရပ်တန့်မှုနဲ့ပြည်တွင်းစစ်အဆုံးသတ်ရေးအားလုံးပါဝင်တဲ့ငြိမ်းချမ်းရေးဆွေးနွေးမှုတွေစတင်ဖို့တိုက်တွန်းထားတာပါဒါကိုစစ်ကောင်းဆောင်ကမြန်မာနိုင်ငံရဲ့ပြည်ထနာကို NCA လမ်းစဉ်အတိုင်းပြည်ဆောင်ဆွေးနွေးခြင်းနဲ့သဘောထားတွေပြောပြီးတစ်ဖက်မှာတော်လိုင်းရေးအဖွဲ့တွေကိုတိုက်ခိုက်မှုတွေလှုပ်သွားမဲ့သဘောမျိုးပြောနေတာဖြစ်ပါတယ်စီရီယံဗိုလ်ကြီးစင်ရောကလည်းဆုံးရှုံးသွားတဲ့နယ်မြေတွေကိုမြေပြင်ထိုးစစ်တွေအတွက်အချိန်ယူရအောင်မှဖြစ်ပြီးလေကြောင်းတိုက်ခိုက်မှုတွေကိုတော့ဒီထက်ကြမ်းတမ်းရက်ဆက်မဲ့အနေအထားမျိုးရင်ဆိုင်ရအောင်မယ်လို့သုံးသပ်ပါတယ်ကျွန်တော်တို့ကစစ်ရေးအနေနဲ့ကြည့်မယ်ဆိုရင်တော့ဒီဆုံးရှုံးသွားတဲ့နယ်မြေတွေကိုမြေပြင်ထိုးစစ်အနေနဲ့တော့တိတိပပနော်ထိရောက်တဲ့တိုက်စစ်ဆင်တဲ့ဟာမျိုးသူတို့စုဖွဲ့ဖို့ဆိုရင်တော့မှပဲအဲကျွန်တော်တို့အချိန်3လ4လလောက်ယူရအောင်မှဖြစ်ပါတယ်အဲ့တော့လေကြောင်းတိုက်ခိုက်မှုကတော့ဒါတက်ပို့ပြီးတော့ကြမ်းတမ်းတဲ့အနေထားရက်ဆက်တဲ့အနေထားဖြည့်ဆည်းတဲ့အနေထားမျိုးတွေကိုမလွဲတာမရှောင်တာကျွန်တော်တို့မြင်တွေ့ခံစားပြီးတော့ရင်ဆိုင်အောင်မှလို့ပဲပြောရမှာဖြစ်ပါတယ်ဗျစစ်ကောင်စီတံပြန်ထိုးစစ်လှုပ်လာနိုင်တဲ့ဒေသတွေထဲမှာအဓိကအဖြစ်လက်တလောဆုံးရှုံးထားတဲ့ပင်လယ်ဘူးအပဝင်အညာနဲ့မြေလက်ဒေသဘက်ကိုသိမ်းပိုက်နိုင်ဖို့အရင်ဦးစားပေးလိုက်မှဖြစ်တယ်လို့သူကဆက်ပြောပါတယ်အဲ့ဒါပြီးရင်တော့ရှမ်းမြောက်နဲ့လက်ရှိစစ်ရေးရင်ဆိုင်နေရတဲ့ရခိုင်နဲ့ကချင်ဒေသဘက်ကိုတော့ကြံရှိနေတဲ့တပ်စခန်းတွေအပါအဝင်မြို့တွေလက်လွတ်မခံရဖို့အရေးဆက်လက်တောင်းခံသွားမယ်အနေအထားမျိုးလို့ဗိုလ်ကြီးစင်ရောကသုံးသပ်ပါတယ်စစ်ကောင်စီအနေနဲ့လက်ရှိချိန်ထိကချင်ရှမ်းမြောက်ရခိုင်စကိုင်းမကွေးချင်းကရင်နီကရင်မော်နဲ့တနင်္သာရီဒေသတွေမှာဒေသရင်း EAO တွေအပါအဝင် PDF တပ်တွေနဲ့အခြားတော်လိုင်းရေးအတပ်ဖွဲ့တွေရဲ့စစ်ရေးဖိအားတွေကိုရင်ဆိုင်နေရတာပါဒီအတွက်ကြောင့်စစ်ရေးအင်အားအရပြုံးတီးမှုတွေလည်းဇက်တိုက်ဖြစ်ပေါ်နေတာကြောင့်အင်အားတိုးချဲ့ဖို့ပြည်သူစစ်မှုထမ်းအပတ်စဉ်တန်တန်းစင်တပ်သားတပ်တွေကိုရှေ့တန်းစစ်မြေပြင်အထိအသုံးချလာနေတာဖြစ်ပါတယ်လွတ်လပ်တဲ့နိုင်ငံရေးစစ်ရေးသူဒေသနာအဖွဲ့အစည်းတွေရဲ့ခံမှန်းတွက်ချက်မှုအရစစ်ကောင်စီအနေနဲ့တိုင်းစစ်ဌာနချုပ်တစ်ခုအပါအဝင်တိုင်းရင်းဌာနချုပ်တွေနဲ့တပ်စခန်းပေါင်း 2,500 ကျော်ကိုစုံရှုံခဲ့ပြီးဖြစ်ပါသည်။အလားတူခရိုင်စင်ကနေမြို့နယ်ခွဲအဆင့်ထိပါဝင်တဲ့မြို့ပေါင်း81မြို့ကိုလည်းတော်လိုင်းအင်အားစုတွေကသိမ်းပိုက်ထိန်းချုပ်ထားတယ်လို့ BNI မြန်မာ Peace Monitor ရဲ့အချက်လက်တွေကဖော်ပြထားပါသည်။